Hello, alo mingla ba. Alo lan lan san san shi ja ba da la. Be ya tenge jin ne le phwa jan ya aw tenge jin ye di ne ne khe ma khmyar ne twe ya da wan ta de. Khmyar ko phaya thakin athu ba kaung ji cha pe ba se do de athu du pyo ya aw. Amen. Hallelujah. Akang song achein nai ko pyin sin pe de phaya ko chi mwan ne. Di ka ne athu du nok bat daw le la chin ne ko do athu du set twa ja me. Okay bi la. ဒီကနေ့ချင်းကလာခဲ့ကြတဲ့သူရဲ့မိဘတွေညီကောင်မောင်နှမတွေအယောက်ချင်းစီတိုင်းဖယားသားသမီးတကယ်ဖြစ်ပြီးပါပြီလားသေချာမလားခရစ်တော်ဖယားဒီကနေ့မှမြန်ရုပ်တရက်ကြွလာခဲ့မယ်ဆိုရင်သေချာပေါ့ခမယေရှုနဲ့အတူလိုက်ပါသွားမလားသေချာတယ်နော်ဘေးနာတငယ်ချင်းပြောလိုက်တငယ်ချင်းခမတကယ်သေချာပြီလားလို့မေးရအောင်အာမင်တေချာထားရမယ်တို့ဖက်ကအာမင်ဆိုတော့တနေ့ယေရှုခရစ်တော်ကြွလာတဲ့အခါမှာတို့ရေယေရှုနဲ့သူကောင်းကင်ကိုပြန်တက်သွားကြမယ်โอเคမလားခရစ်တော်နဲ့အတူကပအဆက်ဆက်အဲ့ဒီမှာတို့တွေစိုးစံကြမယ်အာမင်တို့မြင်ချင်တဲ့ယေရှုရဲ့မျက်နာတော်ကိုတို့တွေဖူးမြင်ကြပြီတို့မြင်ချင်တဲ့ဖခင်ရဲ့မျက်နာကိုတို့တွေမြင်တွေ့ကြပြီအာမင်ထာဝရကာလသူနဲ့အတူဝမ်းမြောက်ခြင်းနဲ့မှာတို့တွေအတူတူစီးမြောကြတော့မယ်အာမင်တကြောင်တို့ရဲ့အသက်တာထဲမှာမြေကြီးပေါ်ကနေပြီးတော့ဖခင်ကတော့တေချာတယ်သူဘက်ကမမှားဘူးတို့ဘက်ကတေချာပေါ့အမှန်တကယ်သူရဲ့နိုင်ငံတော့သူနဲ့သူလိုက်ပါသွားဖို့တော့တို့ဘက်ကပြင်ဆင်ထားရလိမ့်မယ်အာမင်တကြောင်အဲ့လိုပြင်ဆင်တဲ့အခါမှာခမားစီကရွှေလည်းမတောင်းပါဘူးငွေလည်းမတောင်းဘူးအဲ့ဒီကောင်းကင်နိုင်ငံကိုအကျင့်နဲ့လည်းသွားဖို့မဟုတ်ဘူးကောင်းမှုကုသိုလ်နဲ့လည်းသွားဖို့မဟုတ်ဘူးဘာအဖြစ်လဲခရစ်တော်ခမားအသွဲလောဝါကတိုင်းမှာအပြီးလှုပ်ဆောင်ပေးခဲ့ပြီအာမင်အဲ့ဒီယေရှုခရစ်တော်ကိုခမားနဲ့ကျွန်တော်ဖက်ကဘာလေးပဲလဲနောင်တနှလုံးသားနဲ့ကိုရောကြီးစုတင်တယ်ကိုရောကိုကျွန်တော်ရဲ့ကယ်တင်ရှင်ကျမရဲ့ကယ်တင်ရှင်ဖြစ်နှလုံးသားထဲမှာယုံကြည်လက်ခံပါတယ်ဆိုပြီးတော့နေရာပေးလိုက်ဖို့ဒီအရာလေးပဲအာမင်အဲ့ဒီအခါမှာတို့ထဲမှာဘုရားကိန်းဝတ်တယ်လေတန်ရှင်တော်ဝိညာဉ်တော်လာကိန်းဝတ်တယ်ခမားကိုဒစိုက်ခတ်လိုက်တယ်ဘုရုအနေနဲ့တတ်မှတ်လိုက်တာလေဖယားသားအနေနဲ့တတ်မှတ်လိုက်ပြီအာမင်ထာဝရအသက်ကိုရရတဲ့အခွင့်နဲ့သူခမားနဲ့ကျွန်တော်ကိုအဲ့ဒီလိုမျိုးပြင်ဆင်ပေးလိုက်ပြီအာမင်တနေ့ခရစ်တော်ကြွလာတဲ့အခါမှာခရစ်တော်မကြွလာခင်ခမားအရင်ကြွသွားတယ်ဆိုရင်လေကောင်းကင်နိုင်ငံမှာသူနဲ့အတူဘာဖြစ်နေမလဲထာဝရတို့တွေရှိနေလိမ့်မယ်အာမင်တကြောင်တို့တွေမြေကြီးပေါ်မှာကလေးကအဲ့ဒီရောက်တည်ပြီးတော့တို့ဖက်ကဘာရှိထားရမလဲဆိုတော့ကဲတင်ချင်းစိတ်ချမှုဟောစိတ်ချမှုဆိုတော့ဟိုဘယ်လိုလဲဟိုတနေ့ကောင်းကင်နိုင်ငံထွက်သွားတဲ့တနေ့မြေကြီးကထွက်သွားတဲ့ခါမှာကောင်းကင်နိုင်ငံတကယ်ရောက်မလားဆိုတော့ဟောတေမမတည်သေးတာဘယ်တည်မလဲတေမအတိမှာပေါ့တချို့ဒါမျိုးပြောတယ်မလားတေမအတိမှာပေါ့ဆိုတာမှန်တယ်လေအဲ့ဒါလေမားတဲ့စကားလုံးမှမဟုတ်တာတေမအတိမှာပေါ့မတိချင်းလဲခဏတိကိုတိရမယ်ဘောပါမယ်နော်တပမဲ့တေမတိမာဖို့ဆိုတဲ့စကလုံးကဘလို့ဖြစ်သွားပြီလဲဆိုတော့နောက်ကျတဲ့စကလုံးတော့ဖြစ်သွားပြီကဲခမားသိပြီလေကဲငရဲထဲရောက်သွားတယ်ဆိုပါဆိုခမားမတိဘူးလားတိပြီလေမတိချင်းလဲခမားတိကိုတိရတော့မယ်အချိန်ကြီးခမားကရောက်သွားပါလေရောဘောပါမယ်နော်တပမဲ့တေမတိတဲ့အခါမှာတော့ခမားပြန်ပြောင်းလို့ရအောင်မလားပြောင်းလို့မရတော့ဘူးပြောင်းခွင့်မရှိတော့ဘူးကဲငဲတဲ့ရောက်ပြီလေဟာတာဆိုလို့ရှိရင်ကျွန်တော်ပြန်ထွက်သွားမယ်အယေရှုပြန်လက်ခံမယ်အစားနေပြန်စားလို့ရမလား नो စားခွင့်မရှိတော့ဘူးခမညာနောက်ကျသွားပြီဒါကြောင့်တေမတိမာဖို့ဆိုတဲ့စကလုံးကြတော့ဘာဖြစ်သွားပြီလဲဆိုတော့နောက်ကျတော့စကလုံးနောက်ကျတော့တိချင်းတော့ဖြစ်သွားပြီပြန်ပြင်ခွင့်မရှိတော့ဘူးတော့ပါမယ်နော်ဘေးကတငယ်ချင်းပြောရအောင်တငယ်ချင်းတေမတိမာဖို့ဆိုတာကတော့နောက်ကျသွားပြီလို့ပြောရအောင်ကျမတပိုက်ခဏဖတ်ကြည့်အောင်နှစ်ကောအခန်းကြီး9အငယ်တစ်ကနေ9အထိဒီနေ့မနေ့ဖြစ်မှာကဲတင်ချင်းစိတ်ချမှုဘယ်လိုရထားနိုင်မလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့တွေအတူတူဆွေးနွေးကြတယ်အခုဆရာမကတော့ပြောတယ်ဒီနေရာမှာကဲတင်တစ်ခုပြီးတစ်ခုသင်ခန်းစာအနေနဲ့လစ်သွားပါလဲသွားနေတယ်လို့သိရတယ်ဆိုတော့ဒီကနေ့ကတော့စိတ်ချမှုဘယ်လိုရနိုင်မလဲဆိုတော့ခေါင်းစင်နဲ့ဒီကနေ့ဝင်ခပေးပါဆိုတော့ကျွန်တော်ဒီအကြောင်းလေးတွေကိုအစပြောနေတာဖြစ်ပါတယ်လို့โอเคဒီမှာ
နှစ်ကောအခန်းကြီး9အငယ်1ကနေ9အထိကိုတို့အားလုံးတို့အော်အပါစပရင်မာလေးပြထားပြီနော်တွေ့ကြလိမ့်မယ်โอเคတို့တွေဒီကျမ်းပိုက်ကလေးကိုအရင်ဆုံးဖတ်ကြည့်ရအောင်1 2 3ယာယီတဲ့ဖြစ်တော့ငါတို့မြေအိမ်ဒီပြက်လင်းကောင်းကင်ဘုံ၌လူလက်ဖြင့်မလုပ်ဘဲဖျားသခင်ဖန်ဆင်းတော်မူသောနိုင်စထာဝရအိမ်ရှိကြောင်းကိုငါတို့သိကြ၏ငါတို့ဒီမြေအိမ်၌ရှိစဉ်တွင်ကောင်းကင်အိမ်ထဲသို့ဝင်စားခြင်းကအလွန်တောင့်တလိုချင်သောစိတ်ရှိ၍ညီးသွားမိတမ်းလျက်နေကြ၏ထို့သောဝင်စားလျင်နေရမဲ့ဖြစ်မည်မဟုတ်ဤတဲ၌နေတော့ငါတို့ဒီလေးတော်ဝင်ကိုထမ်း၍ညီးသွားမိတမ်းလျက်ရှိကြ၏နေရာထဲကထွက်ခြင်းသောကြောင့်ညီးသွားသည်မဟုတ်သေတတ်တော်အရာကိုအသက်ရှင်ခြင်း၌ဆုံးရှုံးစေခြင်းကနေတော်နေရာထဲသို့ဝင်စားခြင်းသောကြောင့်ညီးသွားကြ၏ထောတော်တော်အကျိုးကိုခံစေခြင်းကငါတို့ကိုပြင်ဆင်တော်သူကဖျားသခင်ပေတီထို့ဖျားသခင်သည်ဝိညာဉ်တော်တီးဟုသောဆယံကိုငါတို့အားပေးတော်မူပြီအားလုံးလက်ခုပ်တီးလဲဖျားချီးမွမ်းရအောင်တို့အတွေ့ဖျားသခင်ကပြင်ဆင်ထားတယ်တဲ့ဆိုတော့ဒီမှာလူတယောက်ခမားနဲ့ကျွန်တော်လိုပဲတာမန်လူပဲဟောကောင်းကင်ကနေကြလာတဲ့လူလဲမဟုတ်ဘူးကားရဲဟိုဘလို့လဲဟိုဗာနတ်ဖရာတပါဘကနေပြီးတော့လူရောက်ပန်းစင်းပြီးတော့ဖြစ်လာတာလည်းမဟုတ်ဘူးခင်ဗျားလည်းကျွန်တော်လိုပဲအမိဝမ်းတကမွေးလာတဲ့လူတယောက်တာမန်လူတယောက်ပဲဒါပေမဲ့အဲ့ဒီတာမန်လူတယောက်ကလူတိုင်းလူတိုင်းကြောက်ပါတယ်ကြောက်ပါတယ်ဆိုတော့ဘာလို့လဲတေချင်းတရားကြီးကိုဘာလို့နေတာလဲစိန်ခေါ်နေတာကဲကြီးဟေးတေချင်းတရားပဲမလဲမြင်မြင်လာခက်ဆန်းတဲ့ငါဒီလောကကနေထွက်သွားချင်းပြီတဲ့။ဘာဖြစ်လို့လဲ။ရှုပ်ရှက်ခတ်နေတဲ့ဒီလောကကြီးမှာငါမနေချင်တော့ဘူးလေ။ဒီဘယ်လိုလဲ။မတရားမှုတွေနဲ့ပြည်နေတဲ့ဒီနေရာကြီးမှာငါမနေချင်တော့ဘူးလေ။တေချင်းတရားမျက်မျက်လာခက်ဆန်းလေ။ဘာဖြစ်လို့တေချင်းတရားသူကစိန်ခေါ်ရဲနေတာလဲ။ကျွန်တော်တို့ကြတော့တေချင်းတရားအလိုပြောဖို့ကြောက်ကြတယ်။ဟာကျွန်တော်တို့နည်းနည်းမြန်မာအင်္ဂလိပ်သွားကြတယ်လေနော်။ဆိုတော့တနေ့လောကထွက်သွားရင်တည်သွားရင်ဘယ်ရောက်မလို့မေးတဲ့ခါမှာအဲတိပပပပလွယ်ပါစေလွယ်ပါစေဆိုတော့လေနော်ဇရွေထွေးပြီးတော့လေနော်သူရဲ့ခြေထောက်နဲ့သူရဲ့ဖက်နဲ့လေဖက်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 ဆိုပြီးရိုက်ပြီးတော့လေဟာအဲ့ဒါမပြောဘူးမပြောဘဲအဲ့ဒါမျိုးပေါ့ဆိုတည်ချင်းလို့ပြောတဲ့အခါမှာအရန်ထိတ်လန့်ကြတယ်လေနော်ဒီလူကြတော့ဟဲ့တည်ချင်းလာကဲဆန်းလေမြ мян တဲ့ငါတီလောကကြီးဘယ်လိုလဲမတရားမှုတွေနဲ့ပြည်နေဒီလောကကြီးမှာငါမနေချင်တော့ဘူးတဲ့ဟာတရက်တရက်စားဖို့ရှာရပေါဖို့ရှာရဝစ်ဖို့ရှာရအိုးမလွယ်ဘူးလေနော်အခုလေဒီကနေပြီးတော့ဟိုဘက်ဆက်သွားဖို့ကိစ္စမလွယ်ဘူးလေအဲ့ရတယ်နဲ့တို့တွေတခါတည်းမောလာတယ်လေနော်အဲ့လိုမျိုးတွေနဲ့ပြည်နေလောကမနစ်ဒီမှာကျွန်တော်ရန်ကုန်မှာရှိတော့လေအန်ကယ်ကြီးတယောက်ခยีသွားတယ်တဲ့ခီးသွားတော့လမ်းမ immigration ကစစ်တယ်လူတွေအကောင်စင်းခိုင်းပြီးတော့မှတ်ပုံတင်စစ်တယ်မှတ်ပုံတင်စစ်တော့အဲ့အန်ကယ်ကြီးကမှတ်ပုံတင်မပါဘူးလေမပါတော့ immigration ကခင်ဗျမှတ်ပုံတင်ဘယ်မှာလဲမှတ်ပုံတင်မပါဘူးဆိုတော့ခင်ဗျဆက်သွားလို့မရဘူးပြောတဲ့အခါမှာဒါနဲ့အဲ့ဒီအဖိုးကြီးကအခုလိုပြန်ပြောတယ်လူကိုယ်တိုင်လာတာမှတ်ပုံတင်လို့လို့လားတဲ့ဒီမှာတက်တေကြီးတက်တေကြီးတခုလုံးရှိတယ်ဗောနလူကိုယ်တိုင်လာတာမပုံတင်လို့လို့လားဒါပေမဲ့တော့လူကိုယ်တိုင်ပဲလာလာမလာလာမပုံတင်လာရင်ဒါလာတယ်ပဲနော်ဟုတ်ကဲ့ကြီးအဲ့ဒါနဲ့သူ့ခင်ဗျာမာလေးအေးအေးယူခံရတယ်ကြီးအဲ့ဒါမျိုးနဲ့ဗောနဆိုတော့မပုံတင်ကိစ္စတွေပုံစံတစ်ဆယ်ကိစ္စရှုပ်ရှက်ခတ်နေတာတခါကျတော့အမေကြီးတယောက်ခီးသွားတယ်တဲ့ယထာနဲ့ခီးသွားတယ်အဲ့ဒီမှာလက်မှတ်စစ်တေ immigration တွေကစစ်တယ်လေနော်အဲ့လက်မှတ်စစ်တဲ့အခါမှာလေဟော immigration ကလည်းနည်းနည်းလေးသူ့ရဲ့မှတ်ပုံတင်ကလည်းနည်းနည်းလေးပေါ့ဟောမတင်ကချင်ဘူးပေါ့အဲ့ဒါနဲ့လေနော်သွားလဲနည်းနည်းလေးကြည့်လိုက်တော့အမေကြီးကလည်းတောတူတောင်သားဆိုတော့နည်းနည်းလေးသွားလဲစကားဟောပြောတာပေါ့အမေဒီမှတ်ပုံတင်အတူကြီးမလားဟောဆိုပြီးတော့နည်းနည်းချင်းချောင်းလိုက်တာပေါ့အဲ့လိုမျိုးပြောတဲ့အခါမှာအမေကြီးကလည်းတောတူတောင်သားလေရိုးရိုးကြီးလေပြန်ကြည့်ပြီးတော့ဟုတ်လားအတူကြီးလားမသိဘူးတော့ရှင်တို့လိုပဲဝစ်စုံနဲ့3000တောင်ပေးရတယ်ဆိုပြီးတော့
အဲ့ဒါနဲ့သူကပြန်ပြီးတော့လက်မှတ်တွေပါပြန်ပြီးပြီးတော့အသာလေးပြန်ထွက်သွားတယ်လေအဲ့အဲ့ဒါမျိုးလေနော်ဆိုတော့မြေကြီးပေါ်မှာအခုနလိုပေါ့သူခေတ္တခဏအခုလိုနေတဲ့အခါမှာတရက်တရက်စာပို့တောက်ပို့ရှာတာတမျိုးအဲ့ဒီအမီဂရေးရှင်းကိစ္စတွေနဲ့ရှုပ်ရှက်ခတ်နေတာတမျိုးမှတ်ပုံတွေကိစ္စနဲ့နော်အော်အမျိုးမျိုးရှုပ်ရှက်ခတ်နေတဲ့ဒီနေရာကြီးသူဒီလူကပြောတယ်ဒီလူကဘယ်လိုလဲဆို
ကြီးရဲ့စိန်ကောင်အမျိုးမျိုးနဲ့သူဖြတ်တန်းရတယ်ဒါမဲ့ तू ကတော့တေချင်းတရားဘယ်လိုလိုက်လဲဟေးရှုပ်ရှက်ခနဲ့နော်တေချင်းတရားမြန်မြန်လာခဲ့စမ်းဟာစိန်ခေါ်လိုက်တယ်ဘာဖြစ်လို့လဲတနေ့လောကကထွက်သွားတဲ့အခါမှာသူကဘယ်နေရာမှာရှိနေမယ်ဆိုတာကိုမသိခင်ကတည်းကအခုမြေကြီးပေါ်မှာရှိနေကတည်းကဘာဖြစ်တာလဲကြိုသိထားတဲ့အတွက်ကြောင့်အာမင်တကြောင်တေချင်းတရားကိုဘာလို့လိုက်တယ်လဲစိန်ခေါ်ဟေးမြန်မြန်လာခဲ့စမ်းဟာသူသွားမဲ့နေရာနဲ့မြေကြီးနေရာတခြားစီလေအာမင်အပေါ်မှာနံပါတ်1ကိုကြည့်ရအောင်အခန်းကြီး9အငယ်1ယာယီတဲ့ဖြစ်တော့ငါတို့မြေအိမ်ကြီးပြက်လင်းကောင်းကင်ဘုံ၌လူလက်ဖြစ်မလို့ပဲဖျားသခင်ဖန်ဆင်းတော်မူသောနိစ္စထာဝရအိမ်ရှိကြောင်းကိုငါတို့အတိကြ၏ဟာယာယီတဲ့ဖြစ်တဲ့ငါရဲ့ဒီမြေကြီးဒီအိမ်ကြီးပြက်သွားတဲ့အခါမှာပေါ်လူဆိုပြီးတော့မြင်နေတဲ့ဒီအိမ်ကြီးဒီခန္ဓာကိုယ်ကြီးကအသေးသွားတဲ့အခါမှာငါရဲ့အသွင်းလူဖြစ်တဲ့ငါရဲ့အသက်ဝိညာဉ်ငါအစ်ဟာတဲ့ကောင်းကင်ဘုံ၌လူလက်ဖြစ်မလို့ပဲဖျားတခင်ဖန်ဆင်းတဲ့နေဆာထာဝရအိမ်မှာငါထာဝရရှိနေမယ်ဆိုတာကိုရှင်ပေါ်လူကဘာဖြစ်လဲအခုမသိခင်ကတည်းကအသက်ရှင်နေကတည်းကဘာဖြစ်နေတာလဲကြိုသိထားလိုက်တယ်အာမင်ဒီအတိုင်းပဲတို့တဲ့အားလုံးလည်းပဲမြေကြီးပေါ်မှာကတည်းကအခုလောကြိုသိထားဖို့ဖျားအလိုတော်ရှိတာအာမင်ကြိုသိထားတယ်ဆိုရင်ခမားတနေ့ရင်ဆိုင်ရမယ်တေချင်းတယောက်ခမားကြောက်အောင်မလားမကြောက်တော့ဘူးလေဟာခုနလိုရှင်ပေါ်လူလူပဲခမစိန်ခေါ်ရဲတော့မှာဟဲ့လာခဲ့စမ်းအချိန်မြွေးတည်ခြင်းတည်းအာမင်ဘေးနာတငယ်ချင်းရဲ့မျက်စိကိုကြည့်ပြောရအောင်တငယ်ချင်းအခုကလေးကကြိုတိထားရမယ်လို့ပြောရအောင်တည်ပြီးမှတည်ဖို့မဟုတ်ဘူးโอเคတယ်နော်တည်ပြီးမှတည်ရင်တော့မတည်ချင်လဲခမတည်ကိုတည်ရတော့မှာတည်ပြီးဟိုခမရောက်ကိုခမားရောက်ရတော့မှာတဘောပေါက်တယ်မလားဆိုတော့မတိချင်လည်းတိရတော့မှာဒါမဲ့အခုတော့မဟုတ်ဘူးခမားတေပြီးမှတိဖို့မဟုတ်ဘူးမတေခင်ကတည်းကခမားဘာဖြစ်ထားမလဲကြိုတိထားဖို့ဖခင်ရဲ့အလိုတော်ဖြစ်တယ်အာမင်အဲ့ဒါကြောင့်လည်းနှုတ်ကပတ်တော်အာဖြစ်တော့ကိုဘာလုပ်လိုက်တယ်လဲဖွင့်ပြပေးထားလိုက်တယ်အာမင်တနေ့ခမားနဲ့ကြိုလောကထွက်သွားတဲ့ခါမှာဝါတေချင်းတရားဆိုတာကတို့အတွက်ဘယ်လိုခေါ်မလဲဟောတာ၍ကောင်းတဲ့နေရာကိုဝင်စားဖို့ပြင်ဆင်တဲ့နေရာတစ်ခုတောင်တည်ပြီးတော့ခမားကပေါ်ပါစွာနဲ့ဖြတ်တန်းရဲတော့မှာလေအာမင်ဝမ်းမြောက်စွာနဲ့ဖြတ်တန်းရဲတော့မှာကြည့်ကြည့်ပါဦးကျွန်တော်ကလေးမျိုးရောက်တယ်ဆရာထန်တောင်တို့အဖွဲ့တွေနဲ့တာဟန်မှာ focus ပဲအတင်းတော့စတော့အဲ့ဒီမှာကျန်းစာတင်တန်းပေးဖို့ဆိုပြီးတော့ကျွန်တော်လည်းသွားတယ်ငွေကြီးပူလိုက်တာရစတာတော်အလာညပြန်မအိမ်နိုင်ဘူးကျွန်တော်လည်းလေတတော်လေးကိုယုံခံရတယ်တလားအရာနဲ့အဲ့နဲ့ကျွန်တော်တို့တွေတည့်ရကြတော့ကျွန်တော်တင်တန်းပေးပြီးပြန်လာတယ်ပြန်လာပြီးတော့ကျွန်တော်နားနေတဲ့ခါမှာဆရာထန်တောင်ကကျွန်တော်ပြောတယ်နာရီတစ်ခုရှိတယ်တဲ့ဆရာလည်းဆရာလိုက်စုတောင်းပေးမလိုက်တရားဟောပေးလို့ရမလားတဲ့အဲသွားရအောင်လေလို့ဟောပေးမယ်လေလို့အဲ့ဒါနဲ့ကျွန်တော်သွားကြပါလေရောအဲ့ဒါနဲ့ဒါဒါနဲ့ဟောသွားတော့အဲ့ဒီနိုင်အိမ်သားကိုရောက်တော့အိမ်နိုင်အိမ်ရဲ့ဒီဘက်နားမှာ box တစ်လုံးဖွင့်ထားတယ်တလား box လုံးအခုက box တစ်လုံးအဲ့ဒါပြီးလို့ရှိရင်အိမ်ထဲမှာတော့လေ box ကတည်းကအိမ်ထဲမှာတော့တချင်းလေးတချင်းအောင်ဖွင့်ထားတယ်တလားတချင်းကလေတလားတို့ဘာတချင်းလဲဆိုတော့လေတလားဒါလေဟိုမေဆွိဆိုထားတဲ့တချင်းလေတလားဟုတ်ပါလေပစွန်စိတ်ကလေးဘလူငယ်ငယ်ပင်လေကုတတ်တယ်ဆိုတာအဲ့တချင်းလေတလားဟာဒုံချဒုံချဟောဒုံဒုံချာနာတလားကျွန်တော်ကနာရေးအိမ်လည်းမထုံဩဒါတော့ခုအိမ်ဖြစ်မှာဆိုတော့ပြောမလဲဘူးဆိုတော့နာရေးအိမ်ဖြစ်နာလေတလားဟာအဲ့ဒါနဲ့ကျွန်တော်တို့လာတယ်ဘာညာဆိုတော့အဲ့ဒါနဲ့လေအိမ်ရှင်တို့သွားဟိုဆရာထန်တောင်ကလည်းချင်းတို့ပြောလိုက်တော့အဲ့ဒါနဲ့ဟိုသူတို့အတန်နေပါပြိတ်လိုက်တယ်လေနော်ပြိတ်လိုက်ပြီးတော့ကျွန်တော်တို့အဲ့ခံပြီးတယ်အဲ့ coffee သူတို့ဘလို့လဲသူတို့ချင်းမိသားစုတွေကြိုက်တဲ့လဖက်ရီချိုးချိုးပေါ့လေနော်အဲ့ဒါကိုလေအဲ့ဒါကိုဒီလိုမျိုးဒီဘေးနားနေပြီးတော့ဒီလဖက်ရဒီလိုနည်းနည်းလေးဖိတ်ကြရင်တော့မှဟိုအောက်ထိဒါမျိုး brow ဆိုမစီးသွားဘူးလေစီးပြီးတော့လေနည်းနည်းလေးပဲအောက်ကျတယ်
အချို့ပြင်းပြင်းအဲ့ဒါမင်းနဲ့ကျွန်တော်တို့ကိုချပေးတယ်အာကျေးဇူးတင်နေအနုတို့ဘာညာစကားပြောရင်းနဲ့လေနော်အဲ့အနဲ့စကားပြောဆုံးသွားတာဘာတူလဲဆိုတော့သူတို့ရဲ့အဖွာအဲ့မှာရေးထားတယ်88နှစ်ဆိုပြီးရေးထားတယ်ပီဘရူပေါ့လေနော်ရေးထားတယ်နော်ဆိုတော့သူကဘာပြောလဲဆိုတော့မိသားစုတွေအားလုံးကဟိုဘယ်လိုလဲဟိုဝမ်းနေတဲ့ပုံမပေါ်ဘူးလေနော်ဟိုပေါ့ပေါ့ပါပါလေးပဲဟိုခုနလိုမြန်မြန်ဆုံးစေချင်တော်မဟုတ်ဘူးလေနော်မြန်မြန်ဆုံးသွားလို့ပြောတာမဟုတ်ဘူးလေနော်အဲ့ဒါဆိုတော့မဟုတ်ဘူးနော်အခုတော့သူတို့ရဲ့အဖွားကသူတို့အဖွားကိုယ်တိုင်ကကိုတိကဲတင်ချင်းအကြောင်းကိုအမြဲပြောတယ်ကောင်းကင်နိုင်ငံအကြောင်းကိုအမြဲပြောတယ်လေဘေးပတ်ဝန်းကျင်မှာရှိတဲ့လူတွေအသင်းတော်မှာရှိတဲ့လူတွေကိုအမြဲဝင်ခနေတာပြောတယ်သူအဖွားကတနည်းလောကတေချာပေါက်ကောင်းကင်ကိုရောက်မှဆိုသူအဖွားကိုယ်တိုင်လည်းသိတယ်ပြီးတော့ကြံရစ်ခဲ့တဲ့မိသားစုတဲ့အားလုံးကလည်းဘာဖြစ်လဲသိထားကြတဲ့အခါမှာတယောက်မှကြီးကြီးကျယ်ကျယ်ငိုပြီးတော့မျက်ရည်ကျပြီးတော့ယူကျုံမရဖြစ်တဲ့လူတယောက်မှမရှိကြတော့ဘူးအာကျွန်တော်တို့ပီယာဟိုမှာယေအခုဆိုရင်ယေရှုနဲ့မျက်နှာချင်းဆိုင်ပြီးတော့စကားပြောနေပြီအဲ့ဒီမှာ तू ကဘလောက်တောင်ပျော်နေမလဲစတယ်ဖြစ်ပေါ့ तू ကတခါတည်းဒါမျိုးပြောပြောဒါကြောင့်ကျွန်တော်တို့ကျွန်တော်ပီကလောကထွက်သွားတဲ့အခါမှာဘဲကိုရောက်မယ်ဆိုတာကိုသူလည်းသိတယ်ကျွန်တော်လည်းသိတဲ့အခါမှာတော့ကျွန်တော်တို့ကနှစ်သိမ့်နိုင်တယ်တဲ့ဒါကျွန်တော်တို့တွေအိပ်ပျော်နိုင်ပါတယ်တဲ့ဟာကျွန်တော်တို့ကျွန်တော်တရားမဟောတော့ဘာတရားဟောမှန်းတော့မသိတော့ဘူးဟောဖို့တော့မလိုတော့ဘူးလေသူတို့ကပဲပြန်ခွန်အားပေးနေတာနော်အယံဝမ်းသာတယ်လို့ဒါနဲ့ကျွန်တော်ဒီကြံပိုက်ဖတ်ပေးနေတဲ့သူတို့ကအားပေးစကားတွေပြောပေးပြီးတော့လေနော်မိသားစုတွေအားလုံးအတွက်ကျွန်တော်တို့ကောင်းချီးပေးဆုတောင်းပေးကြရတယ်။ပြီးတဲ့အခါမှာအခွန်းလာလို့လေအဲ့ပြခဲနေတယ်လေဖိတ်ကိုတောက်ပြီးတော့လေကျွန်တော်ပြန်လာလိုက်တယ်။နောက်ဒီကြားထဲမှာ၃ရက်လောက်လုံးဝအချိုမစားတော့ဘူး။တကူပြောင်းလဲသွားမှာကိုဆိုးတယ်။အဲ့ဒါနဲ့ဆိုတော့နိုင်ရေးအိမ်မနော်တကယ်ဆိုနိုင်ရေးအိမ်တို့ဘာလို့မှဆိုရင်နော်ဟိုဝမ်းနေပြီတော့လေနော်ဟိုဒီနိုင်တဲ့ချင်းနေလေနော်ဘာတွေဒါတွေလည်းဖွင့်ပြီးတော့စိတ်ဒါမဲ့အခုတော့မဟုတ်ဘူးဟိုအဲ့ဒီအိမ်မလေးမေဆွေတချင်တော်ဖွင့်တာလားတဲ့လားဘဇွန်စိတ်ကလေးဘလုံးငယ်ငယ်ပင်လေကူတတ်တယ်ဆိုဒုံချဒုံချနေကြနေတာတဲ့လားနော်အားလုံးပေါ့ပေါ့ပါပါနဲ့ကြည့်ပါဘာဖြစ်လို့အဲ့ဒါလိုဖြစ်တာလဲအဘာဖြစ်လို့ဖြစ်တာလဲတနေ့လောကထွက်သွားတဲ့ခါမှာဘယ်ဟုတ်လဲဖခင်ရဲ့အိမ်တော်ထဲကိုတေချာပေါက်ရောက်မယ်ဆိုတာကိုဘာဖြစ်လဲသူကြိုတည်ထားလို့အာမင်ကြောင့်တို့တွေအားလုံးလည်းပဲတေချာပေါက်ရောက်ဖို့အခုမြေကြီးပေါ်မှာခရက်ကဘာဖြစ်တာမလဲဟေးကြိုတည်ထားရမယ်โอเคမနော်တေမတည်ဖို့မဟုတ်ဘူးโอเคနော်ဘေးကတငယ်ချင်းပြန်ပြောတငယ်ချင်းတေမတည်ဖို့မဟုတ်အခုတည်းကြိုတည်ထားရမယ်လို့ပြောရအောင်โอเคဒါဆိုရင်ဘလို့ကြိုတည်နိုင်မလဲဘလို့ထာဝရအသက်ကိုရနိုင်မလဲနည်းနည်းလေးဆက်ပြောမယ်โอเคမနော်ကြမ်းပိုက်တစ်ပိုက်ကိုဖတ်ရအောင်ယောမအခန်းကြီး30အငယ်930 71 3ပိုက်လောက်ကိုတို့အတူဖတ်ရအောင်ယောမအခန်းကြီး30အငယ်930 71အဲ့3ပိုက်လောက်ကိုတို့တွေအတူဖတ်ရအောင်တွေ့မလားတွေ့ပြီဆိုရင်1 2 3ဟုတ်တယ်ပြထားပြီအဘယ်တို့နီဟုမူကားသင်ဒီသခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍ဖျားသခင်ဒီသူ့ကိုတည်ခြင်းမှထားမြောက်စေတော်မူပြီဟုစိတ်နှလုံးထဲ၌ယုံကြည်လင်ကယ်တင်ခြင်းတော်ရောက်လိမ့်မည်ဖြောင်းမရာသို့ရောက်ခြင်းကစိတ်နှလုံးဖြင့်ယုံကြည်ရ၏ကယ်တင်ခြင်းသို့ရောက်ခြင်းကနှုတ်ဖြင့်ဝန်ခံရ၏ကျမ်းစာလာဒီကထော်ကြောက်ကိုအမိပြုတော်သူမိဒီကရှက်ကြောက်ခြင်းမရှိနိုင်ရဟုလာတည်းအာမင်ခမည်းဘယ်လိုလုပ်ထာဝရအသက်ရမလဲဘယ်လိုနည်းအားဖြင့်ခမည်းဖရာသားဖြစ်နိုင်မလဲတဲ့ကျမ်းစာကအခုလိုပြောတယ်အပေတူနီမှုကတင်းဒီသခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍ဒီနေရာမှာယေရှုခရစ်တော်ကတို့အလုံးအတွဲလဝါကတိုင်ပေါ်မှာဘာလို့ပေးလိုက်တယ်လဲအပြည့်ရဲ့အခါကိုတို့ခံရမယ့်အစာသူကိုစားခံပေးလိုက်တယ်အာမင်တကယ်တမ်းကျတော့အပြစ်ကိုလောက်တာဘ ᱹ လဲတို့တွေဟုတ်တယ်နော်အပြစ်ရဲ့အခါကိုလှလှကြီးခံတင်တာဘ ᱹ လူပဲလဲခမားနဲ့ကျွန်တော်နဲ့ဟုတ်တယ်မလားဘ ᱹ လူလဲတို့လောက်တာလေတို့ဘုရဲနော်ငရဲကိုလှလှကြီးသွားတင်တာဘ ᱹ လူလဲခမားနဲ့ကျွန်တော်ပဲဒါပေမဲ့ဖရာသခင်ကြီးခမားနဲ့ကျွန်တော်ကိုချစ်တနာပေးတဲ့အခါမှာခမားနဲ့ကျွန်တော်ရဲ့ခွန်အားနဲ့အဲ့ဒီအပြစ်ထဲကနေမယုံထွက်နိုင်တဲ့အခါမှာဖရာသခင်ဘက်ကတမင်တကာဂျေစုပြုတ်ပေးလိုက်ပါလေရောအာမင်ဘာဖြစ်လို့ဂျေစုပြုတ်လဲထင်တယ်တလား
ဘာဖြစ်လို့ဂျေဇုပြုတာလဲဟုတ်တယ်တို့တွေကိုဘာဖြစ်လို့လဲချက်လုံးလို့ကြည့်ပါဦးအရင်အမြင့်ကြီးကဘာကြီးလဲချက်လုံးလို့မိပါတွေကိုသားသမီးကိုချက်တဲ့အခါမှာဘာပဲရင်းရရင်းရဘာဖြစ်လဲရင်းရတာရင်းရဲတယ်ဟုတ်တယ်မလားဟိုးကိုသားသမီးအဖမ်းခံရတယ်အော် yes ခံရောက်နေတယ်မိပါတွေအိမ်မှာဟိုကောင်တော့အေးဆေးပဲဟိုမှာဟိုကဝင်သွားပြီငါတို့အေးဆေးရှိလို့လားမရှိဘူးမိပါတွေတငုံကိုတီးရီရီနဲ့ဒါပေမဲ့အဲ့ဒီလိုမျိုးတချို့မိဘတွေလည်းတချို့ရှိတော့ရှိတယ်။ဒါပေမဲ့ဘာဖြစ်လို့လို့ရှိတာလဲဆိုတော့ဟိုကောင်တော်တော်လေးမှတ်ရရင်လို့ဟိုကောင်ဟိုကောင်ကိုပညာပေးတဲ့နေနဲ့တပတ်လောက်ကြာပြီးမှရွေးရအောင်ဆိုပြီးတော့ဒါမျိုးလေးတွေလည်းရှိတယ်။ဒါပေမဲ့အများစုကတော့ကဲကိုသားသမီးတစ်စုံတစ်ခုနဲ့ပတ်သက်ပြီးတော့အဖမ်းခံတော့ခါဘလို့ဖြစ်တယ်မိဘတွေ။အာအိမ်မှာအကောင်းကောင်းနေနိုင်လား။မနေနိုင်ဘူး။တခါအဲ့တုံးတီကြီးနဲ့ဒိတ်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 ရင်းနဲ့တုံးပြီးတော့အမေတွေပိုဆိုးပါပလို့လေကိုလာလွယ်ဆယ်လာဖွာထားတာကိုကိုတိုင်းနှုတ်ချိုတိုက်ပြီးတော့မွေးပါလေဒီမိဖွာလာပြေးတဲ့ကိုရဲ့သားလေးတမီးလေးချက်လွန်းလို့အေးမန်ဟာအခုလို့ဖြစ်သွားတဲ့ခါမှာဘာဖြစ်လဲမနေနိုင်ဘူးတခါတည်းထမိန်ပေါ်ကမနိုင်ပါဝါမနာတခါတည်းမတခါတခါတည်းတုံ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 နဲ့လေတလားအိုးရှက်လည်းမရှက်နိုင်တော့ဘူးတလားတခါတည်းလိုက်အတင်းကိုလင်းတော့ဟိုခြေရမယ်ငွေကြီးလေးတွေကိုခြေပြီးတဲ့ခါမှာဘာလုပ်တယ်လဲကိုရဲ့ตาကိုယ်တမျိုးဘာဖြစ်လဲအဲ့ဒီကနေမရမကပြန်ဆွဲထုတ်လာကိုအိမ်ကိုကိုရင်ခွင်มาပြန်အရောက်ပို့တယ်အာမင်ဘာကြောင့်လဲချစ်လွန်းလို့အာမင်အခုလဲဖယားတခင်ကြီးဘာဖြစ်လဲကျွန်တော်တို့ကိုချစ်လွန်းလို့ဘာဖြစ်လို့ချစ်တာလဲသူ့ကိုယ်တိုင်ဖန်ဆင်းထားတယ်အာမင်မိတ်ဆွေနဲ့ကျွန်တော်ကိုသူ့ကိုယ်တိုင်ကရှိတီရှိစေလိုက်တယ်သူ့ရဲ့အတောက်ဝိညာဉ်ကိုသူ့ကိုယ်တိုင်ထည့်ထားပေးလိုက်တယ်ကြည်ပါဦးအာမင်ခမားနဲ့ကျွန်တော်ကိုတန်ဖိုးမဖြတ်နိုင်ဘူးတို့ရတာဖယားမြတ်တော်နားမလဲဘူးအာဖျားရခင်ကအဲ့လိုဆိုဘာဖြစ်လို့ဒီလိုအခက်ခဲတွေ့နေရတာလဲအဲဘာဖြစ်လို့ဒီလိုကြုံရတာလဲစတဲ့ဖြစ်ဖျားကိုမေးခွန်းတွေထုတ်ပြီးတော့လေနော်တို့ဘက်ကဒါမျိုးသွားနေတာဟာဖျားရခင်ကတော့ဘာဖြစ်လဲတော့ကိုချက်လွန်းလို့အာမင်သူ့ရဲ့သားတော်တပါးသောသားတော်ကောင်ဆေလွတ်ပြီးတော့ကယ်ပြီးတဲ့ဖျားကယ်ကြည့်ပါဦးအိုးတို့ကတော့ဘာညာဆိုပေါ့ပေါ့ဆာဆာနဲ့တို့လည်းပြောမိနေကြတယ်တို့ဖျားကသူ့ကိုယ်တိုင်ဖန်ဆင်းထားတယ်အာမင်တအားနဲ့အသက်နဲ့အမျှချစ်တဲ့ဖျားဖြစ်တယ်ဒါကြောင့်မလို့ဘာလို့ပေးလိုက်တယ်လဲတို့အားလုံးကိုရွေးနှုတ်ပေးဖို့ရန်သူ့ရဲ့သားတော်ကိုဘာလို့ပေးလိုက်တယ်လဲမြေကြီးပေါ်ကိုဆေလွတ်ပေးလိုက်ပါလေရောအာမင်ယေရှုခရစ်တော်ကိုယ်တိုင်မြေကြီးပေါ်ကြွလာပြီးတော့တို့ခံရမယ့်အပြည့်အခါကိုဘာလို့ပေးလိုက်တယ်လဲလဝါကားတိုင်းကြီးပေါ်မှာကိုစားခံပြီးတော့ဘာလို့ပေးလိုက်တယ်လဲပေးချေပေးလိုက်တယ်သူ့ရဲ့အပြည့်အခါကိုသူခံပေးတယ်သူ့ရဲ့တန့်ရှင်းတော်အသွေးတော်မျက်နဲ့တို့စီကယူသွားတဲ့အပြစ်တွေအားလုံးကိုဘာလို့ပေးလိုက်တယ်လဲပြုစင်သွားအောင်စေကြောပေးလိုက်ပါလေရောအာမင်ဒါကြောင့်အသွေးတော်နဲ့စေကြောတယ်ဆိုတဲ့နေရာမှာတမဟောင်းတော်ကတော့ဘာဖြစ်လဲဖုံးအုပ်တယ်အဲ့လိုသုံးတယ်မလားဖုံးအုပ်တယ်ဒါကြောင့်တိုးကလေးအသွေးနာဖခင်ကယာယီခရစ်တော်ကြွလာမယ်ယေရှုအသွေးတော်ကစေကြောမလားတည်တဲ့အတွက်ကြောင့်ယာယီလူကိုကယ်တင်ခြင်းပေးခြင်းလို့ခဏလေးဖုံးထားပေးလိုက်တယ်အထဲမှာဖုံးထားလိုက်တယ်ဒါအထဲမှာအပြင်းအကြီးမြင်ရလားမမြင်ဘူးဒါပေမဲ့အထဲမှာမရှိဘူးလားအထဲမှာရှိလွန်းလို့တော့ပေါက်တယ်နော်ဖုံးထားလိုက်တာအကူကြတော့ယေရှုရဲ့အသွေးတော်ကဖုံးတာမဟုတ်တော့ဘူးယေရှုရဲ့အသွေးတော်ကဘာလုပ်လိုက်တာလဲစေကိုစေကြောပလိုက်တာအာမင်မိဘမယ့်အကြောင်းလေးမှာကျွန်တော်တို့အချက်တိုင်းဆိုတဲ့မိဘမယ့်အကြောင်းမှာဟောမှာကျွန်တော်အချက်တိုင်းအဖွဲတွေတွေ့တယ်တင်းမဒီနေရာမှာကျွန်တော်တရားတာဟောနေတာရန်ကုန်ဖူးကော့စမဟောတယ်လို့ပါပဲဘာဖြစ်လဲရန်ကုန်အဖွဲတွေကြီးပဲနေရာပြောင်းလာတာဒါပဲရှင်ထိုစာရောက်တော့လေအဲ့လိုပဲလေသားအပေါ်ကကြည့်လိုက်တော့ကျွန်တော်တို့ဖူအဖွဲတယ်ရန်ကုန်မှာရန်ကုန်ကသွေးခဲ့တဲ့အဖွဲတွေအကောင်လို့အဝိုင်ကြာကြာဆိုတော့ကျွန်တော်ဥပြာကျွန်တော်လည်းပြီးမှဒါမျိုးနဲ့လည်းအခုလည်းဒီမှာသွေးကြတယ်တို့ရန်ကုန်အဖွဲတွေပြောဆရာကြီးအာမင်အားလုံးကိုဖခင်အထူးကောင်းကြီးပေးပါစေဆိုတော့ယေရှုရဲ့အသွေးတော်ကဆေးလိုက်တယ်ဆေးလိုက်တဲ့အခါမှာအဲ့မိဘမယ့်အကြောင်းမှကျွန်တော်ပြောတယ်ယေရှုရဲ့အသွေးတော်ကတို့ရဲ့အပြစ်ကိုဆေးလိုက်ပြီဆိုတော့ဘလို့ဖြစ်သွားပြီလဲကျွန်တော်အချက်တိုင်းကခလေးတို့မေးလိုက်တဲ့ကောင်မှခလေးတွေကပြန်ဖြေတယ်ပြောင်းသွားပြီဟာဒီစကားတော်တော်လေးကိုကျွန်တော်သဘောကျတယ်သိလားဟောတော့ဖြူစင်သွားပြီတော့ဘာလို့တော့တိတ်မနာမလို့ပြောင်းသွားပြီနော်ဘာသူတို့အမြဲပကံဆေးနေကြလေမပြောင်းဘူးနော်မပြောင်းဘူးနော်ဒါပြောတာပြောင်းသွားပြီနော်ဒါမျိုးအခုလေယေရှုရဲ့အသွေးတော်ဆေးဟုတ်တယ်အဲ့ဒီစကားလုံးကြွတဘောကြတယ်ဘာဖြစ်လဲပြောင်းသွားပြီခင်ဗျာ
်အာမင်ဖခင်ရခင်အပြစ်နဲ့ကင်းစင်သွားတယ်အပြစ်အခါကိုယေရှုခံတယ်ပြီးတဲ့အခါမှာသူ့ရဲ့အသွေးတော်နဲ့ဘာလို့ပဲသူ့ရဲ့အပြစ်တွေကိုဆေးကြောပေးလိုက်တယ်တယောက်ခမားနဲ့ကျွန်တော်ဒီဖခင်ရခင်ရဲ့ရှေ့မှာအပြစ်ရဲ့အခါကိုခံစားမလို့တော့ဘူးအမျက်ဒေါသကိုခံစားမလို့တော့ဘူးအပြစ်တွေအလုံးနဲ့ဘာဖြစ်သွားလဲပြောင်းသွားပြီအာမင်ဒါကြောင့်တို့ဖက်ကားတဲ့ဘာလို့ပဲထိုးချောင်းအဖေတို့တင်းဒီသခင်ယေရှုကိုနှုတ်ဖြင့်ဝန်ခံ၍ယေရှုခရစ်တော်ကိုနှုတ်မြန်ဝန်ခံမယ်ပြီးဘယ်လိုသွားမလဲဆိုတော့ပြောပြပေးမယ်ဖျားသခင်ဒီသူ့ကိုသေခြင်းမှထမြောက်စေတော်မူပြီဟုစိတ်နှလုံးထဲ၌ယုံကြည်လင်ဟောကျွန်တော်တို့ကဟုတ်တယ်စိတ်နဲ့ယုံတယ်ဟောသူကျွန်တော်အပြစ်သားဆိုတာယုံတယ်ဟောအပြစ်ကြောင့်ခင်ရဲသွားသူဆိုတော့သူကယေရှုကြွလာတယ်သူကယ်တင်ပေးတယ်ကယ်တင်ရှင်ကယုံတယ်အဲ့လောက်ထဲယုံတယ်လीနော်အဲ့ထဲနေနေဆက်သွားမယ်ဘာသွားမလဲယေရှုဒီသေခြင်းကနေဘာဖြစ်လဲ၃ရက်မြောက်တဲ့နေ့မှာထမြောက်တော်အရှင်ဖြစ်တယ်ဆိုတာအထိယုံရမယ်အာမင်ဟုတ်တယ် तू ဟာတို့ရဲ့အပြစ်ကြောင့်ဆက်ပြီးခဲ့တယ်ဟုတ်တယ် तू ဟာတို့ကိုစားဟိုပါလေလဝါကတည်းကအပြစ်တန်ခံမယ်ဟုတ်တယ် तू ရဲ့အသွေးတော်နဲ့တို့အပြစ်ကိုစေကြောခဲ့တယ်ဆိုတော့ तू ဟာအဲ့လောက်နဲ့ပဲတို့ကရက်လိုက်တယ်လေနော် तू ဟာတို့ရဲ့ကယ်တင်ရှင်ကြီးဖြစ်တယ်မှန်ပါတယ်အဲ့ဒါဒါပေမဲ့အဲ့လောက်ပဲမဟုတ်သေးဘူးဘယ်လောက်ထိဆက်သွားမလဲ तू ဒီ၃ရက်မြောက်တဲ့နေ့မှာဘာဖြစ်လဲသေခြင်းကနေဘာဖြစ်လဲရှင်ပြန်ထမြောက်တော့ဖျားဖြစ်တယ်ဆိုတာကိုယုံကြည်ရမယ်အာမင်အဲ့တော့နှုတ်နဲ့ဝန်ခံပြီးတော့ဘာဖြစ်လဲစိတ်နှလုံးနဲ့ယုံကြည်မယ်ဆိုရင်လည်းဘာဖြစ်လဲကဲတင်တော်မူခြင်းတို့ရောက်လိမ့်မည်အာမင်ကဲတင်ခြင်းရောက်မယ်လေကဲအဲ့တော့ထက်ရှင်တဲ့ရှင်ပေါလုကဖြောင်းမဲ့ရာတို့ရောက်ခြင်းကစိတ်နှလုံးဖြင့်ယုံကြည်ရ၏ခမည်းရဲ့ယုံကြည်ခြင်းကိုခမည်းရဲ့အကျင့်ဖြောင်းမဲ့တယ်လို့ဘုရားသတ်မှတ်ပေးလိုက်တယ်ကဲကြည့်အာမင်ခမည်းရဲ့ယေရှုကိုကဲတင်ရှင်ဖြင့်ယုံကြည်တဲ့အရာပေါ်ဘုရားကြည့်ပြီးတော့ဩကြော်ကြော်ကဖြောက်မတ်တဲ့သူဖြစ်တယ်ခင်ဗျာယုံကြည်တော့တတ်မှတ်ပေးလိုက်တယ်အာမင်တကယ်တမ်းဖြောက်မတ်လို့လားဘာမှမဖြောက်မတ်ဘူးကျွန်တော်ဘာလုပ်လဲကျွန်တော်ပဲသိတယ်လေကျွန်တော်သိတယ်ဖခင်ဒီနှစ်ပါးပဲသိတယ်ခင်ကြီးဒါကြောင့်ပလင်ပေါ်မှာခတ်တတီနဲ့နေရတာနော်အားလုံးသိကြည့်ပါလားဘယ်ဘာတွေဖြစ်ကုန်လဲအဲ့လိုမျိုးလေနော်ဒါကြောင့်ကျွန်တော်တို့အသက်တာတွေဖခင်အရှိမဘာဖြစ်သွားကြတယ်လဲယေရှုခရစ်တော်အားဖြင့်အသွေးဆေးကြောပြီးသွားပြီဒါကြောင့်အဲ့တော့ယုံတဲ့အခါမှာကျွန်တော်ယုံကြည်ရှုဘာဖြစ်လဲဖြောက်မတ်ခြင်းဖခင်တတ်မှတ်ပေးလိုက်တယ်အာမင်ပြီးတော့ထပ်ပြောတယ်ကဲတင်ချင်းတို့ရောက်ချင်းကဘာဖြစ်ရမလဲနှုတ်ဖြင့်ဝန်ခံရမယ်အာမင်တကြောင်ကျွန်တော်တို့စိတ်နဲ့ယုံတာတကွမဟုတ်ဘာလဲလောက်ရမလဲနှုတ်နဲ့ဝန်ခံရမယ်ကဲတင်ချင်းရဖို့အတွက်โอเคပြီလားနှုတ်နဲ့ဘလို့ဝန်ခံမှာလဲဟောစိတ်နဲ့ယုံပြီအခုနကကျွန်တော်အပြစ်သားဆိုတာယုံတယ်အပြစ်ကြောင့်ငရဲသွားပြီဆိုတာဟုတ်တယ်ယုံကျွန်တော်ကိုစားယေရှုကြွလာပေးတယ်လဝါကတိုင်မှာကျွန်တော်ကိုစားအပြစ်ကြောခံပြီးတော့ဆက်ပေးခဲ့တယ်သူဟာကျွန်တော်ရဲ့ကဲတင်ရှင်စွာကိုကျွန်တော်ယုံတယ်အာမင်ပြီးတဲ့အခါမှာဟုတ်ပြီယုံပြီယုံပြီးတဲ့အခါမဘာလုပ်လဲနှုတ်နဲ့ဝန်ခံရမယ် confess လက်ဝန်ခံရမယ်ခဲ့ကြည့်အာမင်ဘယ်လိုဝန်ခံမလဲနှုတ်နဲ့ခုနပြောမယ်ယေရှုကျွန်တော်အပြစ်သားပါအပြစ်ကြောင့်ငရဲသွားမဲ့သူပါမကျွန်တော်ကိုစားလဝကတိုင်ပေါ်မှာကိုတော့အသေးခံပြီးတော့အပြစ်ကြွေးကြီးကိုဆက်ပေးခဲ့လို့ကိုတော့ကိုကြည်စုတင်တယ်ကိုတော့ကြောင့်ကျွန်တော်ကျမအပယ်ငရဲကနေလွတ်မြောက်ရတယ်ကိုတော့ကျွန်တော်ရဲ့ကယ်တင်ရှင်ကြီးဖြစ်တယ်ယေရှုကယ်တင်ရှင်ကြီးကိုတော့ကိုယုံကြည်ပါပြီလက်ခံပါပြီကျွန်တော်ရဲ့စိတ်နှလုံးတကားကိုဖွင့်လိုက်ပါတယ်ဟောနှုတ်နဲ့တို့စိတ်နှလုံးတကားကိုဖွင့်ရမယ်အာမင်စိတ်နှလုံးတကားကိုလက်နဲ့ဖွင့်လို့မရဘူးတယောက်ယောက်ကလည်းခြေထောက်နဲ့သူကန်ပြီးတော့အဲ့လိုဖွင့်လို့မရဘူးခမည်းရဲ့နှုတ်နဲ့ပဲဖွင့်ရမယ်ကိုယ်တိုင်ခမည်းဒီတင်ယုတ်ဆရာရဲ့သားလားကောင်းပါတယ်တမမဟုတ်တင်ယုတ်ဆရာမကြီးရဲ့သားလားကောင်းပါတယ်တမမဟုတ်အမှုတော်ဆောင်တဲ့သားသမီးလားကောင်းပါတယ်တို့တော်အဲ့တလိုမျိုးသားသမီးဖြစ်လို့အလိုလိုအထဲထဲမှာတန်ရှင်တော်ဝိညာဉ်တော်သိစိတ်ခဲ့ကြမှာပါဘူးအလိုလိုခမည်းထာဝရအတမရဘူးတဘောပါမယ်နော်ကိုယ်တိုင်ဘာလို့ကမလဲယေရှုကိုနှုတ်နဲ့ဝင်ကိုဝင်ခံရမယ်ဟောအဲ့ဒါကိုပြောနေကျမ်းစာကအာမင်ခင်ဗျားလေးကျွန်တော်နှုတ်နဲ့ဝင်ခံမယ်ယေရှုအခုတော့ကျွန်တော်ရဲ့စင်ကျွန်တော်ကိုစားအပြစ်ကြိုးဆက်ပေးလို့ယေရှုတင်နေယေရှုကျွန်တော်ရဲ့စိတ်နှလုံးတကားကိုဘာဖြစ်လဲဖွင့်လိုက်ပါပြီကိုတော့ကိုကျွန်တော်ကျမရဲ့ကယ်တင်ရှင်ကြီးအသက်သခင်ကြီးအဖြစ်ကျွန်တော်ကျမရဲ့စိတ်နှလုံးထဲသို့ယခုပဲခေါ်ဖိတ်ကြိုးဆိုလက်ခံနေရပေးပါတယ်ကိုတော့ယေရှုကျွန်တော်ကျမရဲ့နှလုံးသားထဲမှာယခုပဲကိုတော်ဝင်ရောက်ဂိမ်းဖို့အုပ်ဆိုးပါနေရယူပါကျွန်တော်ကျမရဲ့ကဲ့အသင်ရှင်ကြီးဖြစ်ကြိုးဆိုဖိတ်ခေါ်လက်ခံပါတယ်ယေရှုတင်တဲ့ယေရှုဝင်ရောက်ဂိမ်းဝပြီဖြစ်လို့သာသမီကိုဆက်လက်လမ်းပြပို့ဆောင်ပါယေရှုနာမ၌ဆက်ကဆုတောင်းပါတယ်အဖဖေအာမင်ဆိုပြီးဘာလို့ကမလဲနှုတ်နဲ့ဘာလို့ကမလဲဝင့်ခံရမယ်ရှင်းပြီလား
အဲ့ဒါလို့စိတ်နဲ့ယုံပြီးတော့တဲ့နှုတ်နဲ့ဝင်ခံမယ်ဆိုဘာရမလဲကဲတင်ချင်းတို့ရောက်လိမ့်မည်ရှင်မသလားအလုံးတို့ပေါ့မလားအလုံးယေရှုကိုကဲတင်ရှင်ဖြစ်ယုံကြည်ပါသလားယုံကြည်တယ်ယုံကြည်ပြီးဘာလုပ်ရမလဲသာဝရအတရားဖို့နှုတ်နဲ့ဝင်ခံရမယ်အာမင်အလုံးယေရှုကိုကဲတင်ရှင်ဖြစ်ယုံကြည်လားနှုတ်နဲ့ကိုစိတ်နှလုံးထဲကိုအမှန်တကယ်ခေါ်ဖိတ်ပြီးပြီလားခေါ်ဖိတ်ဖို့လိုတယ်အရေးကြီးတယ်အဲ့ဒါအာမင်ကျွန်တော်အတွေ့အကြုံလေးနဲ့နည်းနည်းလေးပြောပြအောင်ပါဒါရန်ကုန်မှာကျွန်တော်မိတ်ဆွေတယောက်အဆိုတော်မရှိလားတဲ့ကျွန်တော်သူနဲ့မင်းသူ့တငယ်ချင်းနဲ့အကြောင်းရင်းနေတာအဲ့ဒါနဲ့သူ့တငယ်ချင်းပြုစားခံရလို့တဲ့လိုက်ဆုတောင်းပေးပါဆိုတာနဲ့ကျွန်တော်လည်းလေโอเคဆိုအဲ Sunday night ဆိုတော့ဆရာစီမှာသွားခွင့်တောင်းနေဆရာလည်းသွားလိုက်လေတဲ့အဲ့ဒါနဲ့ဒါနဲ့ကျွန်တော်ကတချို့နဲ့သွားလိုက်ပါလေဒါနဲ့ကျွန်တော်ကဟိုရောက်တဲ့အခါမှာဟောဂုံပူကြီးနဲ့ဝင်သွားပြီလားဟောလူနာကဟောဗာလမ်းမလျှောက်နိုင်လို့တဲ့ဟောထတော့ထိုင်နိုင်တယ်လမ်းမလျှောက်နိုင်လို့သူ့အိတ်ခမ်းထဲထိကြွပေးပါဆိုတာအဲကျွန်တော်အိတ်ခမ်းထဲထိအပေါ်ဆက်တက်ပါလို့သူ့အိတ်ခမ်းမာစတာရုံးအဲကွန်လာတကယ်မိုက်တယ်ဒါအခမ်းနဲ့တော်တော်ကျဲတယ်ကောင်းအဲသူ့ဂရင်ဘေးမှာကျွန်တော်ခုံတလုံးချပြကျွန်တော်ထိုင်ပြီးတော့စကားပြောတယ် तू ကလေအဲကျွန်တော်မနေ့ကသူထိုင်နေတလားထိုင်ပြီးတော့ဟိုလိုခြေောက်လေးတို့ကွကွေးလေးပေါ့အဲ့လိုထိုင်ပြီးတော့လေဟော तू ကဟိုသူညဝဲအိတ်တဲ့ဝစ်ဆုံလို့ဗျကျိုးလေးတစ်ချောင်းနဲ့လေနော်ဘယ်လိုမျိုးသူတို့ဗာဂါဝင်ကြီးလာဘယ်လိုခေါ်လဲနော်အဲ့ဒါမျိုးနဲ့လေနော်အရှိအဲ့ဒါမျိုးနဲ့အဲ့လိုမျိုးအဲ့ဒါနဲ့သူ့ဘိုက်ကအဲ့လိုလောက်ကြီးရှိတယ်ဟိုကျိုင်းတုံတာချီလိုက်ဖက်သွားတယ်လေတငယ်ချင်းနေနဲ့အဲ့ဒီမှာငားကင်စားတယ်ဆိုဖြားပြီးတော့ပြုတ်စားခံရတယ်တဲ့ဟာသူ့ဘိုက်ကအကြီးကြီးအဲ့လောက်ကြီးလေအဲ့လိုပဲဖြစ်နေတာအဲ့ရမထနိုင်တာငားလာကျော်6လလောက်ရှိပြီလေအပေါ်အပါသွားအိမ်သာတက်တာတော့မှဦးနယ်ပဲတက်ရတယ်တဲ့လုံးဝသူအဲ့လောက်လောက်လေးပဲဝေးတယ်မသွားနိုင်ဘူးအဲ့လိုဂရင်ဘော့ကိုမစင်းနိုင်တာအဲ့ဒါနဲ့လေအဲ့တော့စကားပြောတယ်အဲ့နဲ့သူကဟောဗာလဲဘာကိုကွယ်လဲလို့ကျွန်တော်ကသူနဲ့စကားပြောတယ်နာမည်ဘယ်လိုခေါ်လဲဆိုမရှိလားသူအဆိုးတော့တယောက်ဖြစ်တဲ့အကြောင်းအဲ့ကျွန်တော်ဟုတ်ကဲ့ဟုတ်ကဲ့ဒါနဲ့ဟောဘာကိုကွယ်လို့ခရိယန်နဲ့အဲခရိယန်ဖြစ်ပြီးတော့ပြုစားခံဆိုတော့ကျွန်တော်ချက်ချင်းတော့တိလိုက်တယ်ဟောနာမည်ခံတယောက်ပဲဖြစ်မနေတူတယ်လို့ဒါနဲ့ပြီးတဲ့အခါမှာလေဘလောက်ဖြစ်ပြီလဲဗာလဲညာလဲပေါ့ကျွန်တော်သူ့ကိုမင်းနဲ့အဲ့နဲ့တနေ့ညီမလောကထွက်သွားတဲ့အခါမှာကောင်းကင်နိုင်ငံရောက်မလားလို့ကျွန်တော်မေးကြည့်လိုက်တယ်ရောက်မယ်တဲ့တေချာသလားလို့တေချာတာပေါ့တဲ့ဘာဒါဆိုရင်ဘာဖြစ်လို့ရောက်မယ်လို့ညီအမကပြောနိုင်တာလဲလို့ကျွန်တော်ပြောတဲ့အခါမှာကျမကငငယ်ကလေးတည်းကခရစ်ယာန်လေးတဲ့ကျမကယဉ်နှချင်းဆိုနှစ်ခါတော့ခံထားတာ12နှစ်တုန်းကတစ်ခါယောက်ျားယူတုန်းကတစ်ခါตัวอะตีนတော့မတူတော့လေဟိုဘက်အတင်းတော့ရင်းနှချင်းပြန်ခမ်းမယ်ဆိုတော့ခံပေးလိုက်တယ်တဲ့ဒါမျိုးနဲ့ကအကောင်းတယ်လို့ဒါပေမဲ့အခုဘာလို့ဖြစ်တာလဲဆိုတော့အခုပြုစားခံရတယ်ဒါကျွန်တော်သူ့ပြောတယ်အရန်ကောင်းတယ်အဲ့ဒါတွေမမှားပါဘူးလို့တို့တော့အဲ့ဒီအရာတွေကကောင်းကင်ကိုသွားတဲ့လမ်းတော့မဟုတ်ဘူးလို့ကျွန်တော်ပြောလိုက်တယ်အဲ့ဒါတွေကြောင့်ကောင်းကင်ကိုတော့မရောက်နိုင်ပြောတော့ဟင်းနဲ့အသက်ကြောင်သွားတယ်ဟာဒါဆိုဘလို့နီးနဲ့ရောက်မှလဲတဲ့အဲ့လိုပြောတယ်အဲ့ဒါနဲ့ကျွန်တော်ဒီကက်တင်ချင်းပြောပြယေရှုကိုကယ်ယုံပြီးတော့နှုတ်နဲ့ဖိတ်ခေါ်လက်ခံရမယ်နေရာပေးရမယ်ဆိုကြောင်ပြောတဲ့ကောင်ချက်ချင်းသူတဘောပေါက်တယ်ကျမယေရှုကိုကယ်တင်ချင်းတဘောပေါက်တယ်လေယုံလဲယုံတယ်တဲ့ဒါပေမဲ့ကျမလိုနေတာဆရာပြောတဲ့အတိုင်းဆိုကျမနှုတ်နဲ့ဝင်ခံဖို့လိုနေတာနှုတ်နဲ့တခါမှလိုမဖိတ်ခေါ်ဘူးတဲ့ပြောပါလေရောအခုချက်ချင်းဖိတ်ခေါ်မယ်တဲ့ပြောကောင်းတယ်လေလို့ဖိတ်ခေါ်အဲ့ဒါနဲ့ကျွန်တော်လည်းအဲ့ဒါနဲ့ကျွန်တော်အခုနောက်လိုပဲအရှက်တိုင်ပေးလိုက်တယ်ဒါအနောက်လိုက်ဆိုတယ်ဒါနဲ့ယေရှုနာမ၌ဆက်ကဆုတောင်းပါတယ်အဖဖျားလို့အဆုံးဆုံးသူလည်းယေရှုနာမ၌ဆက်ကဆုတောင်းပါ၏အဖဖျားအာမင်ဆိုတော့အာမင်လို့ထူလိုက်တာနဲ့ကွာဆိုပြီးတော့အော်တာလေတခါတည်းဟိုဟိုလမ်းထက်ကကြားလောက်တယ်တလားမျက်လုံးကလည်းအကြီးကြီးနဲ့ပြူပြီးတော့လေရှာလဲဒလလောက်ထွက်ပြီးတော့လေအဲ့လိုအော်တာတခါတည်းကျွန်တော်တော့လန့်သွားတာပဲလေသားအဲ့ဒါနဲ့ကျွန်တော်နဲ့အတူဘလူပါလဲဆိုတော့ဆရာဆိုးမိုးနိုင်ဆိုတာပါတယ်လေနော်အဲ့ဆရာဆိုးမိုးနိုင်အဲ့ဆရာဆိုးမိုးနိုင်ကပါလာတာလေဒီတိုင်းခေါ်ရင် तू ကမလိုက်ဘူးလေအဲ့နဲ့ညီလေးအိမ်တိုင်ကသမင်းစားဖိတ်တယ်ဆိုတာနဲ့လေတော့အောက်ဆင်းသွားပြီးတော့တက္ကစီငားပြီးတော့အရှက်ထိုင်ထားပြီးဖျောက်နေမြန်လုံးမြန်လုံးကြာတယ်ကွာကျွန်တော်ဖြစ်စင်းသွားတော့အဲ့ဒါနဲ့ကျွန်တော်အဲ့ဒါဟိုရောက်တော့သမင်းမစားပြက်လာတကောင်ဒေါ်ရီကန်ပြီးတော့ကျွန်တော်တငယ်ချင်းနဲ့ဟိုရောက်တော့ तू ကဒီလိုခေါင်းရင်းထဲမှာထိုင်တာကျွန်တော်ဒီလက်တက်မှာဆရာဆိုတော့ तू ਨੇ စကားပြောနေဆိုတော့ तू ကတော့အော်ဆိုအော်ပြီးတော့လေအဲ့ဒါဆိုအဲ့လိုလဲတာလဲတော့ဆရာဆိုးမနိုင်ဖက်ကိုလဲတာဆရာဆိုးမနိုင်ရလဲလေ तू ခြေောက်တစ်ဖက်နဲ့ထောက်ထားပြီးတော့လေဒါမျိုးနဲ့လေးသလား
သူလည်းအဲ့လိုအော်ရာလေးတလားအဲ့ဒါနဲ့ကျွန်တော်လည်းလေဘေးနာရှိတယ်အဲ့ဒါနဲ့သူ့ကြည့်လိုက်တော့လေအမျိုးသမီးအဲ့လိုလဲသွားပြီးတော့ तू ကဘာခေါ်လဲဒီညောက်ဝိတ်တဲ့ဂါဝင်ခေါ်လာတမီးကျိုးလေးတစ်ချောင်းနဲ့သူအရှိလိုက်လေဒူးတော့ဆိုတော့လေနော် तू ကသူတို့လဲသွားပြီးတော့ဒူးတော့ဆိုတော့သူ့ရဲ့ဂါဝင်ကပေါင်ဖက်ကိုကျလာတာလေဒီအောက်ကျလာတယ်နော်ကျလာတော့ကျွန်တော်ဘင်းမဆိုလဲအဲ့လိုဖြစ်တော့ကျွန်တော်လည်းကြည့်လိုက်တော့လေသူ့ရဲ့ပေါင်ကိုမြင်တယ်လေနော်ဖြူဖွေးနေတာလေတလားအဲ့ဒါနဲ့လေကျွန်တော်လေးလေဂျင်းနေလေဒိတ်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 ဖြစ်လာတာအဲ့ဒါနဲ့နက်ဆိုးမောင်းထုတ်ဖို့လဲမိသွားတယ်အာတော်ရီတာဘောတလားတော်ရီတာဘောဒီခါတဲ့လေကျွန်တော်နက်ဆိုးနဲ့မပေါင်းမိလို့အဲ့ဒါနဲ့တဖြည်းဖြည်းနဲ့လေအဲ့ဒီစကတ်ကလေအောက်ပူကျလာတယ်လေနော်ကြာလာလေဟာမဟုတ်သေးပါဘူးဆိုပြီးတော့အတီးတစ်ခုပြန်ဝင်တယ်လေတဲ့မျက်စိကအပေါ်ထောင်တိုင်းမှာအောက်ပြန်ရောက်သွားတယ်အဲ့ဒါနဲ့မဟုတ်သေးပါဘူးဆိုပြီးတော့လေအဲကျွန်တော်လည်းဂရမခုံတက်ပြီးတော့လေဒီချေးမှရှိတဲ့ဆောင်းနဲ့လေခါတဲ့သူ့ကိုဒီရင်ဘတ်ထိသွားလိုက်တယ်သွားလိုက်အောက်ပြီးတော့အဲတော့ဒီအနောက်ကျွန်တော်မျိုးရှိုးလိုက်ပြီးသူ့ခေါင်းထိန်းထားပြီးတော့ယေရှုနာမ၌ဒီသမီးကိုတိုက်ခတ်တဲ့ဝိညာဉ်ဆိုမင်းပေါ်မှာယေရှုအခွင့်ကိုအာဏာရယူတယ်ဖတ်သွားပြီးသမီးတက်ကတခါတည်းကျွန်တော်အမိတ်ပြေတယ်အမအဲ့လိုပဲအာဏာလေးသားခေါ်လို့အစာရီအန္တရာမဟုတ်လေလေအန်နဲ့ပုံတန်းနဲ့နှက်ဆိုးထွက်သွားတဲ့အရာပေါ့လေနော်အော်အဲ့လိုဖြစ်တယ်ထပ်အဲ့တော့လေသူ့ရဲ့ဘိုက်ကိုပြတယ်အဲအဲ့လိုပြတယ်အဲ့ကြည့်တော့ဘိုက်ကိုကြည့်လိုက်တော့ဘိုက်ကသူတို့အေးမလားအဲ့မှာလေအလုံးတစ်လုံးကလေဒါမျိုးလေဘယ်လိုခေါ်မလဲဒီပရီးမီယာလိဂ်ကံတလူမျိုးလေဟုတ်ကဲ့ကျွန်တော်တို့မန်ယူကအဆင်နယ်ဘက်ကိုကန်သွင်းတယ်လို့မျိုးကိုသမားလွတ်သွားပြီးဝင်သွားတဲ့ပုံစံမျိုးအဲ့ဒီမှာလေမန်ယူကဒေါင်းကန်ပြီးကန်သွင်းတော့ဟိုကောင်ကန်ဒါမျိုးဖြစ်နေအလုံးတစ်လုံးကလေစတူပီယိုဘရိုဘရိုအဲ့လိုပဲသွားနေတာအဲ့ဒါကျွန်တော်လေးလေအဲ့လိုထိန်းလိုက်နေလေတလားအဲ့ဒါကျွန်တော်လေးလေယေရှုနာမ၌ဆိုသူ့ဘိုက်ပေါ်မှာလက်ကိုတင်လိုက်တယ်ဘတ်ဆိုသူ့ဘိုက်ကလည်းပျော့ပျော့ကြီးရှက်ပါယေရှုနာမ၌ချီနှောင်တယ်ထွက်သွားဒီပိုက်ထက်ကဆိုအမိန်ပြတော့ဝါဆိုအမ်ပါလျောနေတော့ဆိုတော့ဟောပြီးလဲပြောလေတာဆက်ဆူတော့မလားချက်ချင်းသူ့မျက်နှာပြောင်းထွက်သွားတာအခုနောက်ဆူတောင်းတော့ကပုံရဲ့မျက်နှာအခုမျက်နှာမတူတော့ဘူးရှင်းသွားတာလေတလားနှက်ဆိုးမရှိတော့ဘူးလေနော်ရှင်းထွက်သွားတာချက်ချင်းပဲအဲ့ဒီဂရင်ပေါ်မှာထိုင်နေတာချက်ချင်းပဲသူမတ်တက်ထရပါလေရောသူမတ်တက်မရတာ9လခွဲ6လရှိပြီလေချက်ချင်းမတ်တက်ထရချက်ချင်းကောင်းသွားပါလေရောအာမင်เออซอรปาเปโลလို့ဖြစ်သွားတာလေသူ့အထက်မှာဘာလို့ရှိနေတာလဲဟိုကောင်ရှိနေတာတပမဲ့အခုတော့ယေရှုကိုကယ်တင်ရှင်ပြီ तू ဗာလေသူ့ရဲ့ကယ်တင်ဘာလို့လိုက်ပြီလဲယုံကြည်တော့ဖိတ်ခေါ်နေရာပေးလိုက်တဲ့အခါမှာဘာလို့ဝင်ရောက်လာပြီလဲတန်ရှင်တော်ဝိညာဉ်တော်ဝင်ရောက်လာပြီလေအဲ့ဒီတော့ဟိုကောင်ကိုဝိညာဉ်တော်ကကျွေးပြီလေဒူးနေကြီးပဲကျွေးတော့တာနော်ဆိုတော့ဟိုကောင်ကမခံနိုင်တော့ဘူးအော်ပြီးတော့ထားတော့တော်ယေရှုနာမ၌ဆိုအမိန်ပြေတယ်အဲ့ဒီအမျိုးတစ်ခုလွတ်သွားအခုနေရာတိုင်းမှာသူသွားတယ်တတိခံတယ်ပြီးတော့အဆူတော်လည်းဟုတ်တယ်ဆိုတော့လေတချင်းဆိုတယ်ဖေသူကိုယ်တိုင်ဆက်ထားတဲ့တချင်းတွေလည်းလေသူဆက်တယ်တော်ဆက်ပြီးတော့အရာတွေနဲ့ဖះအောင်ချီမန်းတယ်ဖះเจ้าမှလာတယ်ဆံမုံတော်ကသူဆက်တဲ့တချင်းတော်တော်ကြိုက်တယ်တော်လာမရှိလားလာပါဦးအဲ့တချုံပြန်ဆိုပါဦးပြန်ဆိုပါဦးဆိုပြီးတော့လေခဏခဏလေးနော်ဒါကြောင့်ကျွန်တော်ဆိုလိုချင်တာပါလေဆိုတော့ခမညာယေရှုကိုကယ်တင်ရှင်ဖြစ်ယုံကြည်တယ်ကောင်းပါတယ်စိတ်နဲ့โอเคမနော်ဒါပေမဲ့ခမညာဘာနဲ့လဲရမလဲနှုတ်နဲ့ဝင်ခံရမယ်အဲ့ဒီခါမှာခမညာနှလုံးသားထဲကိုဘုသူရောက်လာမလဲယေရှုခရစ်တော်ဝင်ရောက်လာပါသည်အာမင်အခုတော့ခမညာဘာအသက်ကိုရပြီလဲထာရတ်ယေရှုကိုခမညာရပြီစံစာကပြောတယ်ယေရှုကိုမရရင်ယေရှုနဲ့မဆိုင်โอเคဒီမှာဆရာဂျင်မီရှိတယ်ဆရာဂျင်မီကလူပြောမဟုတ်ဘူးเนาะအိမ်ထောင်ကျွန်တော်နဲ့သွားအိမ်ထောင်တဲ့တွေဖြစ်တယ်ဆရာဂျင်မီအမျိုးသမီးရှိတယ်သူ့အမျိုးသမီး तू ကသူ့အမျိုးသမီး तू အမျိုးသမီးသူ့ကိုပိုင်တယ်ဟုတ်တယ်မလားဆိုတော့ဂရော့ပါရဲ့ရိုင်းနေဆိုခွင့်လွှတ်ပါကဲ तू အမျိုးသမီးနားမှာကျန်တဲ့ယောက်ျားတလားချင်းကတ်လို့ရမလားဘာဖြစ်လို့မရတာလဲကိုမရထားဘူးလေကိုနဲ့မဆိုင်အဲ့တူပဲဆရာဂျင်မီနားမှာကျန်တဲ့မိန်းကလေးလားချင်းကတ်လို့ရမလားနည်းနည်းရကောင်ရမယ်အော်မရဘူးမရဘူးမရဘူးဘာဖြစ်လို့မရတာလဲကိုမရဘူးကိုလည်းမဆိုင်ဘူးလေတော့ပေါ့တယ်နော်အဲ့ဒါလိုပဲယေရှုကိုမရရင်ယေရှုနဲ့
မဆိုင်ရှင်းမလားမသိဘူးအဲ့ဒါပဲလေခမယေရှုကိုဘလောက်ပဲကိုယ်ကကိုယ်ပဲအရှိတောင်ဘလောက်ပဲနေအနောက်ဆုံးပဲနေနေအကန္နာရဲ့အသင်းတော်ရဲ့ကန္နာပါပဲပါပါအရင်ကောင်းပါတယ်အလူငွေအများကြီးထည့်တယ်ကောင်းပါတယ်မယေရှုကိုမရရင်တော့ယေရှုနဲ့မဆိုင်ရှင်းမသလားတို့ပေါ့မယ်နော်တယောက်ခမယေရှုကိုရရမယ်โอเคလားပြရတငယ်ချင်းပြောပါအောင်တငယ်ချင်းယေရှုကိုရရမယ်လို့ပြောဒါဆိုရင်ခမားတနေ့လောကထွက်သွားရင်ဘယ်ဝင်စားမလဲကောင်းကင်ရွှေအိမ်အာမင်တခြားကယ်တင်ရှင်စိတ်ချမှုဘလို့ရမလဲယေရှုကိုကယ်တင်ရှင်ဖြစ်ယုံကြည်ပြီးတော့နှုတ်နဲ့ဖိတ်ခေါ်နေရာပြီးချင်းအဖြစ်ခမားကျွန်တော်တနေ့လောကထွက်သွားရင်ကောင်းကင်ရွှေတို့ရောက်ပြီးဆိုတော့စိတ်ချမှုခမားရမှာပေါ့โอเคလားခဏလေးတော့အတူတူမတည့်ရအောင်ကျွန်တော်အချိန်ပြည့်ပြီဆိုတော့လေနော်